မတရားစုဆဲထောင်ချခံခဲ့ရတဲ့ပုံမှန်ဖြစ်တဲ့အတွက်ပုံမှန်66ကားကြီးလုံးဝဖျက်သိမ်းရေးလှုပ်ရှားမှုဆောင်ရွက်သွားမယ်လို့အကျဉ်းထောင်ကလွတ်မြောက်လာတဲ့ကိုလာဖုန်ခေါ်ကျက်ဖာကြီးကပြောကြားလိုက်ပါတယ်ဟိန်ကိုကသတင်းပေးပို့ထားပါတယ်ရှင်21ရာစုပင်လယ်ညီလာခံကိုကြိုဆိုတဲ့အထိမ်းအမှတ်အနေနဲ့အကျဉ်းဥည်ဌာနကတနင်္ဂနွေလုံးမှာရှိတဲ့အကျဉ်းထောင်တွေလည်းကအကျဉ်းသားချုပ်ကိုလွှတ်ပေးရမှာရန်ကုန်မြို့အင်းစင်ထောင်က2ယောက်လွတ်မြောက်လာပါတယ်။အဲ့ဒီအထက်မှာလောက်ကဥပဒေနဲ့အရေးယူခံထားသူတရုတ်နိုင်ငံသားတူဆက်သွယ်ရေးဥပဒေပုံမှန်အလံဥပဒေပုံမှန်နိုင်ငံတော်ကြီးညိုပြည့်စုံမှုဥပဒေပုံမှန်စတာရင်းနဲ့အရေးယူထောင်ချခံထားတဲ့ကိုလာဖုံးခေါ်ကျက်ဖာကြီးလည်းပါဝင်နေတာပါ။ကျွန်တော်ကတော့အခုကျွန်တော်ကိုဖမ်းတဲ့66ကားကြီးကိုကျွန်တော်ကတော့မပြင်းစင်ချင်ဘူးတခါတည်းဖြတ်သိမ်းချင်တယ်ဟုတ်ကဲ့အဲ့လိုပဲကျွန်တော်ပြောချင်တယ်တကယ်ဒုက္ခပေးတဲ့ပုံပါအခုလိုအကျဉ်းသားတွေလွတ်ပေးတဲ့အထက်မှာထောင်နှင်းပြည့်လို့လွတ်ခံနေလူတယောက်တည်းကိုရွေးချယ်လွတ်ပေးတဲ့အပေါ်ကိုမေကွန်ထောင်းမှာဖြစ်တယ်လို့နိုင်ငံကျဉ်းသားများအဖွဲ့ရဲ့ဥဆောင်ကော်မတီဝင်ကပြောပါတယ်အခုလက်ရှိအချိန်မှာအင်းစိန်အကျဉ်းထောင်ထဲမှာနိုင်ငံကျဉ်းသား10ဦးထက်မနည်းရှိနေတယ်လို့လည်းပြောပါတယ်ဒီနေ့တော့ဒီကျင်းတော်ကိုတင်ပြခဲ့ကြတော့ဒါဖြစ်တယ်။အောင်ထဲမှာအနည်းဆုံးရှိဆိုရင်ဆယ်ယောက်လောက်ရှိတယ်။အဲ့ထဲမှာမှလူနည်းတယောက်တော့ကိုလာဖုံးကတော်တော်ကျက်ပါအေးလေးပြလိုက်တာတော့မျိုးလို့ဆက်ပြီးတော့အများကြီးရှိတယ်။ကိုလာဖုံးက2016ခုနှစ်ဖေဖော်ဝါရီလ10ရက်နေ့ကတက်မတော်အပါဝင်တက်မတော်ကောင်းဆောင်ပိုင်းတွေရဲ့တပ်ပုံတွေကိုကွန်ပျူတာပြုလုပ်ချက်တွေနဲ့ပြင်ဆင်ပြီးလူမှုကွန်ရက်ပေါ်ဖြန့်ဝေခဲ့တယ်လို့တန်ပြန်ရှိခဲ့တာကြောင့်စစ်တွေဥပဒေပုံမှန်66ကားကြီးနဲ့နှမှုနိုင်ငံတော်အကြီးအကျယ်ပြည့်စုံမှုဥပဒေပုံမှ99ခောက်ခွဲနဲ့တမှုအလံအပ်ဥပဒေပုံမှ16နဲ့တမှုစုစုပေါင်းလင်းမှုနဲ့ထောင်ဒဏ်2နှစ်ကြာခံခဲ့ရတာဖြစ်ပါတယ်။အခုလူငင်းချက်သာခွင့်နဲ့ပြန်လည်လွတ်မြောက်လာခြင်းမှာထောင်ဒဏ်15လလောက်နေခဲ့ရပြီဖြစ်ပါတယ်။21ရာစုပင်လယ်ညီလာခံကိုကြိုဆိုတဲ့အထိမ်းအမှတ်အနေနဲ့အကျဉ်းဥည်ဌာနကတနင်္ဂနွေလုံးမှာရှိတဲ့အကျဉ်းဆောင်တွေကအကျဉ်းသား259ဦးကိုဒီကနေ့မေလ24ရက်နေ့မှာလူငင်းချက်သာခွင့်ပေးလိုက်ပြီးအဲ့ဒီထက်မှာနိုင်ငံသားအကျဉ်းသား186ဦးနဲ့နိုင်ငံသားအကျဉ်းသား83ဦးလို့ပါဝင်ပါတယ်ခင်ဗျာကျွန်တော်ဟင်းကိုပါ